आलोमे मिंगला बा सियागा रो सनेया वेयन लिन फिट बा रे सिया अखु पोछा मेमे लीजिंग तेंगान सा बो नो सिया अखु पोछा मेमे तेंगान सा गा रो म्यमा गीता मा अमेरन अतों मप्यु म फिट दे अलोन अछे गान ज्या दे सीवा नो सीवा काइमों ले गो सिया प्रथमा उजों सिया शिन ब्या बा मे สีเมวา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 เลสีเมวาสีเมวาเลสีเมวาสีวาไก่หมูมาชิมเปียมั้ยสุยถ้าสีโหลขอเนาะธรรมดา สีโซราชวนลงมีเดหอบีเนาะวาโซราก็တော့ဒါလေးကိုဝါလို့ခေါ်တယ်သူကတောက်ဆိုတဲ့အတန်းပြီအာစီနေဝါစီနေဝါဆိုတာအဲ့ဒါဟုတ်ပြောเนาะအဲ့တော့ဒါစီနေဝါအဲ့မှာဆရာပထမဦးဆုံးဘာကိုပြောပြမလဲဆိုရင်စီးไก่မုံလေးကိုဆရာရှင်းပြပေးမယ်ဟောဒီစီးไก่နာသူကနည်းနည်းခက်တယ်ဝါတော့မခက်ဘူးလीเนาะဝါတော့လက်မနဲ့ လက်ခလေးလေးနဲ့ဖြစ်ဖြစ်လက်ညှိုးနဲ့ဖြစ်ဖြစ်တန်းတယ်လို့ညှက်တည်လိုက်ရအဲ့တော့စီးไก่နာကိုဆရာရှင်းပြမယ်စီးကိုတော့ပထမဆုံးไก่မယ်ဆိုရင်လက်ကိုဒီလိုလေးဖြတ်လိုက်เนาะတချို့ကြတော့ဟောဒီကြိုးအနေထားပုံမူတီးပြီးတော့တချို့ကလက်ဒီလို၃ချောင်းနဲ့ရစ်ပြီးไก่နာရှိတယ်ဟုတ်ပြီเนาะတချို့ကြတော့ကြိုးရှင်းနေတဲ့အတွက်ဒီလက်တန်းထိရစ်ပြီးမှပြန်ပြီးတော့ဒီလို၂ချောင်းထည့်ไก่နာလည
ကြကိုင်တဲ့နည်းကိုအရင်ပြောပြမယ်နော်ပထမပုံမှန်အဖြစ်ကတော့လက်သုံးချောင်းဒီလိုလေးလှန်လိုက်ပြီးရင်စီးလေးကိုဒီလိုလေးတင်လိုက်ပါတင်တဲ့အခါမှာဒီဘက်အဖျားဘက်ကိုလက်ညှိုးဘက်ကိုဒီကောင်အရင်ထိထားဘာလို့ဒီကောင်ညှက်ဒီဘက်ကိုကျိုးကိုအရှိဆုံးထားဟုတ်ပြီနော်ရှင်းပြီနော်ဒီတိုင်းလေးနော်အဲ့ဒါကိုမှတို့ကဘယ်လိုလုပ်မလဲဆိုရင်ဒါလောက်လောက်ထိထားပေါ့အရင်တော့ဒီပြန်ရစ်မယ်လက်ခလဲကိုပြန်ရစ်မှာဒီအောက်ကဒီလက်ခလဲဘောကိုကျိုးကိုတင်မယ်ဒီလိုတင်မယ်ဟုတ်ပြီနော်ပြန်ပြမယ်ဒီတိုင်းလေးထားတယ်လက်သကြွယ်ကိုပတ်ပြီးတော့လက်ခလဲဘောကိုတင်မယ်အဲ့တော့ဒီလိုလေးရမယ်ဟုတ်ပြီနော်တင်းပြီးတော့ဒီလက်ညှိုးနဲ့လက်မဟောဒီအပေါ်စီးပေါ့အပေါ်စီးလေးကိုညှက်ထားမယ်ဒီအပေါ်ကျိုးလေးကိုညှက်ထားမယ်အသေးထားမယ်ဒီကောင်ကပုံသေးအဲ့ဒါကိုဒီအောက်ကလက်သကြွယ်လက်ခလဲကဒီလိုတွားရိုက်မှာเนาะဒီအရင်ထိထားเนาะတွားရိုက်မှာဒီမှာအဲ့လိုရိုက်မှာတွေ့လားဒီအောက်ကရိုက်တယ်เนาะအောက်ကတွားသွားပြီးတော့အဲ့လိုရိုက်တာအဲအဲ့လိုလေးဒီကောင်ကလေတွားပြီးတော့ဒီလိုရိုက်တာမဟုတ်ဘူးဟုတ်ပြီနော်ဒီအောက်ကနေပြီးတော့ဒီလိုရိုက်ဟုတ်ပြီနော်အဲ့ဒါသမယိုးချသမယိုးချနှီးပေါ့နော်ဒီတိုင်းလက်သုံးချောင်းမဟုတ်စီးလက်သုံးချောင်းလေးထားတယ်စီးလေးကိုတင်တယ်ဒီဘက်ကိုဒီလိုလေးအဆုံးကတ်ထားတယ်ပြီးရင်ဒီလက်စကြွယ်ကိုကျိုးရရစ်မယ်ရစ်ပြီးတော့လက်ခရယ်လေးပေါ့တင်မယ်ပြီးရင်လက်မနဲ့လက်ညှိုးနဲ့ဒီလိုညှက်ပြီးတော့ဒီအောက်ကစီးကအပေါ်ကိုသွားရိုက်တယ်လက်ကရိုက်တယ်အဲ့ဒါစီးကင်အဲ့ဒါအောင်မှာကျိုးအရှိပေါ်မူတည်ပြီးတော့ဒီကျိုးဆိုတာနည်းနည်းရှည်နေတယ်ကျိုးအရှိဆိုရင်တို့ကဒီလက်ကြွယ်တကြွယ်တစ်ချောင်းတည်းကိုမလုပ်ဖက်နဲ့ဒီလက်သန်းပါရစ်လိုက်အဲ့ဒါမှာကင်လို့ကောင်းတယ်နော်ဒီမှာကြည့်ဒီမှာနှစ်ချောင်းရစ်လိုက်ပေါ့ခေါင်းကတစ်ချောင်းပဲရစ်တယ်ခုဒီလိုနှစ်ချောင်းရစ်လိုက်တယ်မနော်နှစ်ချောင်းရစ်ပြီးလက်ခလဲပေါ်တင်အဲ့ဒါဆိုတင်းတင်းရင်ရင်ဒီမှာရိုက်အဲ့ဒါဆိုဒီမှာတင်းတင်းရင်ရင်ပိုးပြီးတော့ဒီမှာနော်ဟောအဲ့ဒါပိုးရိုက်လို့ကောင်းတယ်ဟုတ်ပြီနော်ဒါစီးကင်နည်းလေးပါပြန်ပြမယ်ဒါကူနောက်လေးချောင်းရစ်မယ်နော်ကင်ကောင်းတင်းလိုက်တယ်တင်းလိုက်ပြီးတော့ဒ
ပြီးရင်ဒီအဲ့တော့အရင်ကနေပြီးတော့ဒီနှစ်ချောင်းကိုဒီလိုရေးပြီးတော့ဒီလိုတင်းတင်းပြီးရပါပြီကွေးပြီးတော့ဒီမှာရိုက်ရောဒါပဲဟုတ်ပြီနော်အဲ့ဒါစီးကင်ကြီးဝါးကတော့သူကဒီမှာသူ့ဘောက်ကလေးနဲ့သူဒီမှာအပေါ်ဘက်ကလက်မထားတဲ့အောက်ကလက်ခက်လေးနဲ့ပေါ့ဒါကတော့ဝါဘယ်ဘက်ကကင်နေဝါးကိုစီးညာဘက်ကကင် ဟုတ်ပြီနော်အဲ့တော့စီးနေဝါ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 လေးစီးနေဝါစီးနေဝါလေးစီးနေ